2018年5月23日，中国共产党中央委员会召开的第二届全国人民代表大会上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 ，中国共产党中
Latin being a township chew up, Jeppy be pitello, the matari at twelve. CRB share Jinja Jaha, the Borajin, Taisan, the Yellow, Shanta and Amia Democracy, Puerto Party, Dawin Shitu, Duga, Piovare. ก็ดีๆก็มันก็ดีๆตัวที่ที่จําได้ว่ามาเนี่ยอันนี้ก็ว่าว่าเนี่ยเปลี่ยนไปแล้วไอ้เนี่ยมาย้อนเนี่ยเป็นไม่เปลี่ยนดีเลยแต่ว่าไม่ใช่ชาลุไม่ได้อ่ะตัวนั้นก็อยู่เนี่ยเล่นอยู่อ่ะมันก็ตัวนั้นก็คือตัวเนี่ยเปลี่ยนไปแล้วตัวนั้นก็ไม่ได้ทําอะไรเลย2019年5月20日，西安那县瓦拉古特殊宣布对一月一大特朗普比，单笔对六月的federal democracy也是有吧？很大批内的对，批定给大陆西安编写增加这么八十万人。这个五月个批定比那西安编写，没有当年六月所有第一个普及多么批比，而西安哈西安那县三级旮旯对嘛大部分所有内内也提多么了西安编写表演所管许多个密码囊个表述，他话 ကျွန်တော်တို့နိုင်ငံကိုဖက်ဒရယ်ဒီမိုကရေစီပြည်တော်စုတည်ဆောက်မယ်ကျွန်တော်တို့ဦးတည်ကြရွေးကြတဲ့ရှိမယ်စန္ဒမိုးတွေရှိမယ်ကျွန်တော်တို့ဆက်သွားမယ်နိုင်ငံရေးလမ်းမြမြေပေါ်ပါမယ်အဲဒီကအဖြစ်ကျွန်တော်တို့ဒီဖက်ဒရယ်ပြည်တော်စုတည်ဆောက်ရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုတည်ဆောက်ရေးပတ်သက်တဲ့အခြေခံမူတွေလမ်းညွှန်အခြေခံမူတွေဒီမှာဒီပြည်ရေးမှာပါပါလိမ့်မယ
ပြောင်းစလွတ်တော်ကုစားပြုကော်မတီစီအာပီအက်ကထုတ်ပြန်ခဲ့တဲ့ဖက်ဒရယ်ဒီမိုကရေစီပရီမီယာတိုင်းနာရီလူလာတဲ့ဖက်ဒရယ်ပြောင်းစုကိုသွားဖို့အတွက်ရွေးတစ်ခုဖြစ်တယ်လို့ကေအမ်ယူတာပါတီအော့ဖ်ထားခွန်ပီထုကဆိုပါတယ်။နိုင်ငံရေးတက်ဘောနော့အနှစ်ဆောင်အစီအကဲတင်ရင်းနဲ့ဒီဖက်ဒရယ်ပြည်ဆောင်ဘောရေးစရမှုကိုပြပေးချကပြန်ဆက်ခဲ့တယ်လို့အခုလိုမျိုးဘောနော့ချပ်တာဆက်လာပြီး
ကျွန်တော်လုံးပါပေါ့နော်တိုင်းပြည်နဲ့ကျွန်တော်လှုပ်ဆောင်နေကြတဲ့အနေအထားမျိုးတွေရှိတယ်ပေါ့နော်ဆိုတော့ဒါကကျွန်တော်ဖက်ကအာရတင်ရတယ်ဆရာပြေရှင်နဲ့ပေါ့နော်ဟိုဒီကြားထဲမှာပေါ့နော်ဒီသက်ပြီးမှာပေါ့နော်ခုနပြောတဲ့ရှေ့လုံကားစီတွေမှာပါဆက်ပြီးမှာဟိုကကိုရှိပါတယ်ခင်ဗျာဟုတ်လက်ရှိနိုင်ငံတော်အာဏာကိုတင်ယူထားတဲ့စစ်ကောင်စီဟာပြောင်းလဲလို့တော့ကိုစားပြုကော်မတီ CRPH ကိုမတရားအသိမ်းအဖြစ်မတ်လ၁၂ရက်နေ့မှာကျင်ညာထားပါတယ် ကြာမီကာလအတွင်းမှာဖွဲ့စည်းမဲ့အမျိုးသားညီညွတ်ရေးအစိုးရတက်တဲ့ဖက်ဒရယ်တပ်မတော်ကိုတည်ထောင်မဲ့ဆိုတဲ့ CRPH ရဲ့ကြွေးကြော်သံဟာဆရာနာသိမ်းမှုကိုဆန့်ကျင်နေတဲ့ပြည်သူတွေအတွက်မျှော်လင့်ချက်တစ်ခုဖြစ်လာနေခဲ့ပါတယ်ခင်ဗျာ